NLD ပါတီရဲ့ဥပဒေအကြံပေးရှင်းနေဥက္ကဏီကိုလှုပ်ကြံတပ်ဖြတ်မှုအတွက်တနသမားကြည်လင်းတဲ့အပေါင်းပါတွေကိုအင်းစိန်မြောက်ပိုင်းခရိုင်တရားရုံးမှာယုံထုတ်စစ်ဆေးနေတာဟာဒီကနေ့နိုဝင်ဘာ29ရက်နေ့ဆိုရင်ယုံကြိမ်62ချိန်ရှိပြီဖြစ်ပါတယ်ဒီယုံကြိမ်မှာ၄စိတ်ကရဲမှုကြီးဝင်းမင်းသိန်းအပါအဝင်တပ်သက်၄ယောက်ကိုစစ်ဆေးဖို့ရာထားခဲ့ပေမဲ့ရဲမှုကြီးလာရောက်နိုင်ခြင်းမရှိတာကြောင့်ဇေယဖြိုးနဲ့စစ်တပ်ကတို့အပတ်စဉ်တစ်ခုတည်းလည်းဖြစ်သူ့ကုမ္ပဏီမှာလည်းအလုပ်လုပ်ခဲ့တဲ့ဥဝေမင်းတယောက်တည်းကိုသာစစ်ဆေးခဲ့ပါတယ်သူထွက်တာမှာဒီကိုဇေယဖြိုးနဲ့သူနဲ့ဒီတက်မလို့တဲ့မှာသူတို့ဆွမ်းဆောင်ခဲ့တဲ့ကိစ္စတွေဒီတက်မလို့ထောင်းလိုင်းရနေနားပြီးတဲ့အခါမှာကုမ္ပဏီမှာသူတို့ဆက်ဆက်ပြီးဆောင်ရတဲ့ကိစ္စတွေဖြစ်သွားတယ်အဲ့တော့ကိုဇေယဖြိုးကကိုဇေယဖြိုးကုမ္ပဏီထောင်းတယ်ဇေယဖြိုးကုမ္ပဏီထောင်းတော့သူကအဲ့မှာဆောက်လုပ်ရေးတာဝန်ခံအနေနဲ့အလုပ်ဝင်လုပ်တယ်ပေါ့အလုပ်ဝင်လုပ်တာသူကဗမာအလုပ်ထွက်သွားလေဆိုတော့2016သူကလေးလာပိုင်းမှာသူကထွက်သွားတယ်ဒီဇေယဖြိုးကုမ္ပဏီမှာအရင်ကျောင်းဝန်ထမ်းတွေဆိုပြီးတော့ထွက်ထားမှုတဲ့နော်ဦးကျော်လင်းသန်းတို့ဦးတန်းဝင်းတို့ဦးမင်းမင်းထွန်းတို့ကိုသူကဇေယဖြိုးကုမ္ပဏီနဲ့မသက်ဆိုင်ဇေယဖြိုးကုမ္ပဏီကဝန်ထမ်းမဟုတ်ဘူးဆိုပြီးတော့အရင်ဒီဟွာကနေဥဝင်မင်းကနေထွက်တယ်ဒီဇေယဖြိုးကုမ္ပဏီရဲ့ဝန်ထမ်းဖြစ်ကြောင်းဦးကျော်လင်းသန်းတို့ဦးမင်းမင်းထွန်းဦးတန်းဝင်းတို့ကနေပြီးတော့ဇေယသူတို့တွေကဇေယဖြိုးကုမ္ပဏီမှာဝန်ထမ်းအနေနဲ့လာရတယ်ဆိုပြီးတော့ထွက်ထားတာလည်းရှိတယ်အဲ့ဒါလေးကတော့ကွဲလဲနေပေါ့နော်ဥဝင်မင်းထွက်တဲ့အချက်မှာဘာရှိလဲဆိုတော့ तू ကဒီ2016နှစ်ဆန်းပိုင်းမှာဇေယဖြိုးအိမ်မဟုတ်တဲ့နေရာဥဒါသူတို့သွားတဲ့အခါမှာဥမင်းမင်းထွန်းကိုလည်းတွေ့ဘူးတယ်လို့ပြောတယ်ဒါပေမဲ့အဲ့တွေ့ဘူးတယ်လို့ပြောတဲ့ဟာက2016နှစ်ဆန်းပိုင်းမှာ तू ကတွေ့ဘူးတယ်လို့ပြောတယ်ဒါပေမဲ့ဥမင်းမင်းထွန်းဒီမှာရုံးမှာအရင်တက်တည်ခံထားတာက तू က2016 6လပိုင်းကြမှာအလုပ်ဝင်တာအဲ့တော့အဲ့ဟာကနည်းနည်းကွဲလွဲနေအောင်အဝင်းစော်လေးစိတ်ကိုဘာကြောင့်ရောက်နေတယ်လဲဆိုတာကိုတက်တဲ့ခံပေးမဲ့သူလို့ဆိုနိုင်တဲ့အခင်းဖြစ်ချင်းကလေးစိတ်လုံးယုံရေးတာဝန်ထမ်းဆောင်နေတဲ့ရဲမှုကြီးဝင်းမင်းသိန်းဟာသူ့အနေနဲ့တာဝန်ထမ်းဆောင်စရာတွေရှိနေတာကြောင့်မလာရောက်နိုင်အောင်တရားရုံးကိုလျှောက်ထားခဲ့တာဖြစ်ပါတယ်။လာပါပါ။ဘာဖြစ်လို့လဲဆိုတော့တက်တဲ့ပါလာပဲလာပါပါ။သူလည်းနေနေပါတယ်ကျွန်တော်ရဲ့ဇာတိဓာတ်တွေကျွန်တော်ရဲ့ကိုကျင်တရားတွေနဲ့ပတ်သက်ပြီးအားလုံးပြည့်တယ်ဒီအမှုမှာကျွန်တော်ကဘယ်နေရာမှမပါဘူးဘာမှဆွဲရတာလည်းမရှိဘူးဘာမှမသိတာကိုကျွန်တော်ကရှင်းနေရတယ်ပြဿနာဘယ်ကိစ္စမှာဘလို့ပါပါတယ်ဆိုပြီးကျွန်တော်ကရှင်းနေရတာကျွန်တော်ဇာတိဓာတ်ကောင်းကြောင်းကျွန်တော်ကောင်းမှုနေကြောင်းကိုပဲကျွန်တော်ကရှင်းနေရတယ်ကွာဒီအမှုမှာဘယ်နေရာမှကျွန်တော်ဆွဆွဲရတာမရှိပြီးတော့အခုကဆင့်နေတာလူသက်မှုတော့အခုကျွန်တော်ကိုတက်ဆွဆွဲရတာကိုကဝန်ခံနေတဲ့ကိစ္စပြီးတော့ဆွဆွဲရတာဒါမှမဟုတ်ကိုကဝန်ခံနေပတ်သက်ပြီးတော့ဒီနေရာမှာဘယ်နေရာမှလည်းပေါ်ပေါက်တာလည်းမရှိဘူးကိုကဝန်ခံရတော့မစိရဘူးနောက်ပြီးတော့စဉ်းစားကြည့်ကိုယ်ဝင်းခိုင်နဲ့ပတ်သက်တယ်ဆိုရင်တော့မှကိုယ်ဝင်းခိုင်နဲ့နေပြီးတော့သွားတဲ့လူတွေရှိတယ်နေပြီးတော့မှလူတွေအများကြီးနဲ့တွေ့ပြီးမှပျောက်သွားတာကျွန်တော်တို့ရဲ့ဒီကြားထဲမှာဘယ်နေရာမှဖုန်းအဆက်အသွယ်လည်းမရှိဟုတ်လားဘုန်းကြီးဝင်းနေတယ်ကျွန်တော်ကိုလာဖမ်းသွားတာလေအဲ့တော့ဒါကြောင့်အများကြီးကျွန်တော်မီဒီယာတွေပြောတယ်ဒီမိုင်းရင်းဆွဆွဲတာကိုလည်းဟုတ်မိုင်းရင်းဆွဆွဲတာတော့ဘယ်သူလဲတော့မသိဘူးပေါ့ဗျာဒါပေမဲ့ဟုတ်ဟုတ်လားဟောင်းပေါ်သွားတဲ့ပုံကနေစပြဿနာတက်တာဒါပေမဲ့အဓိကနေရာတော့ရဲကြီးဝင်းကြီးပဲ